အလုံးမင်္ဂလာပါဗျကျွန်တော်ရဲ့ page ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်ဒီနေ့မှာတော့ photoshop ထဲကနေပြီးတော့လော်လကူကူနဲ့ color ပြောင်းလို့ရမယ့် need တစ်ခုကိုကျွန်တော် sharing လုပ်ပေးချင်ပါတယ်ဆိုတော့အဲ့ဒါပါလဲဆိုတော့ကျွန်တော်ပြင်ချင်တဲ့ပုံတစ်ခုကိုအရင်ဖွင့်လိုက်ပါဖွင့်ပြီးတော့ရင်ကျွန်တော် dia နေပြီးတော့ channel mixer ကိုသွားပါမယ် channel mixer ရဲ့ red channel မှာဒီကောင်ကိုကျွန်တော် red ကိုကျွန်တော် minus 15 ထားမယ်ပြီးရင်ကျွန်တော် green ကို plus 200ထားပါမယ်ပြီးရင်အောက်ဆုံးက blue ကို -50 ထားပါမယ်ထားပြီးသွားပြီဆိုရင်ကျွန်တော်ဒီကောင်ကိုပဲ blending mode ကနေပြီးတော့ကျွန်တော်ဒီကနေပြီးတော့အာမှာဆိုရင် lighter color ကိုရွေးလိုက်ပါရွေးပြီးသွားပြီဆိုရင်သူတင်းဆိုဒီအနောက်က color ကလောကအဝါပြောင်းသွားပြီဆိုတော့အဲ့တော့မှကျွန်တော်ကပို့ပြီးတော့ match ချင်သေးတယ်ဆိုရင်ကျွန်တော် hue and saturation ကိုရွေးပါကျွန်တော်ဒီမှာဆိုရင် lag ကိုထောက်ပြီးတော့ကျွန်တော်ပြောင်းချင်တဲ့ color ဒီမှာတစ်ချက်သွားပြောင်းလို့ရပါတယ်ဆိုတော့ဘာအောင်ပြောင်းချင်လဲကျွန်တော်အနီပြောင်းမလားအနီရေးအောင်မလားโอเคပါဗျဒါလေးอ่ะဒီအချိန်တူတူလေးအတွင်းမှာပဲကျွန်တော်တို့ဒါ color အများကြီးကိုရှောက်ပြီးတော့ click လို့ရမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ဒီ video လေးကိုကြိုင်ရင် like and share လေးလုပ်ပေးတော့ပါနောက်ရက်မှာလည်းကျွန်တော်ဒီလို video တွေအများကြီးတင်ပေးတော့ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျ